အဓိကတော့အကိုရဲ့ပရိသတ်တွေပြောစီချင်လို့ပါ။ဘာလို့လဲဆိုတော့အကိုရဲ့ပရိသတ်တွေကဒါဘယ်လိုဖြစ်အကိုရဲ့ music video အားလုံးငိုရတယ်များနေအောင်။အဲ့တော့ပရိသတ်တွေကငိုရတာအများများနေပြီများနေဆိုတော့အကိုစဉ်းစားလိုက်တယ်ဘယ်လိုလေးရိုက်ဖြစ်ရင်ကောင်းမလဲဆိုပြီးတော့အကိုကိုယ်တိုင်လည်းအဲ့ဒီနေရာစိတ်ညစ်နေတာစိတ်ညစ်နေတဲ့နေမှာအဲ့ဒီမှာသူ့ရဲ့ဒီနေရာရဲ့ video file လေးတစ်ခုကိုကြည့်လိုက်တယ်သူမုတ်ဒီစားပြတယ်။အမုတ်ဒီစားအကိုကြည့်ရင်ချင်းနဲ့သူ့ကိုကြည့်အသေးရင်ရဟိုအရင်ရည်ချင်းလားအကိုရည်လိုက်မိရဲ့ပြီးတော့အဲ့ဒီကိစ္စကိုအကိုရဲ့တငယ်ချင်းတွေကိုတွေ့တိုင်းပြောပြရင်းနဲ့အာပြောခဲ့ရတယ်အကုန်လုံးအပြော်ကြီးကူးဆက်သွားအဲ့တော့အကိုသူနဲ့ဆိုင်တယ်ဟုတ်တယ်ဆိုတော့သူကအရင်ရှိရတယ်ပြီးတော့အာခင်မို့လဲကောင်းတယ်ဟုတ်ဘလို့ချိတ်ခဲ့လဲဆိုတော့အကိုနဲ့သူလည်းနည်းနည်းရင်းနေတယ်ရင်းနေတော့ကြောင့်ကိုလိုတိုင်းပဲဒီကနေ့ကတော့ဖိတ်ခေါ်တယ်ဟေးပြရဒီ MTV မှာကြတော့သူကအခြေပေါ့နော်သူက celebrity တောက်ဖြစ်တဲ့အတွက်အကုန်လုံးအခြေမိုးပြီးတော့မှဟာတလေးနဲ့အဲသူနဲ့ဟန်ဒူးဆန်နဲ့တွဲပြီးတော့မှအဲလိုမျိုးလေးဟောက်စတင်လေးနဲ့ပေါ့နော်ဟောက်အဲလိုမျိုးစီစဉ်တာပဲကိုသူ့ကိုဒီနေ့ကတော့ surprise ကသူပန်းစီပြင်မပြောမထားဘူးဒါပေမဲ့အကိုစိတ်ထဲမှာစိတ်ကူးတာနဲ့ပန်းစီနီနီလေးပေးမယ်သူအသားနည်းနည်းညူတော့ပန်းစီဖန်တီးလိုက်တယ်ပြီးလို့ရှင်နောက်ထပ်တစ်ခုကတော့အကိုသူ့ကိုမြန်မာဝတ်စုံလေးလက်ဆောင်ပေးမယ်ဒါတော့ surprise ပေါ့သူမသိသေးဘူးအကိုမနှက်ဖြန်ရိုက်ကူးရေးပြီးမှသူ့ကိုအကိုဖျားပေးပို့ပေးဖို့ရှိတယ်ဖေဖျားပို့ပေးပြည့်မလဲတော့မသိသေးဘူးပေါ့နော်အဲ့တော့ဖျားပို့ပေးဖို့ရှိတယ်အဲ့ဖျားပို့ပေးတဲ့အချိန်မှာသူမြေဝဲဆောင်လေးနဲ့တွေ့ရတယ်အဲ့ဒီအချိန်မှာလည်းကိုရိုက်ကူးရေးလုပ်ရင်တော့မှာအဓိကတော့သူ့ကိုခင်းလို့ချစ်လို့လာကြတာပါအဓိကတော့ဟိုဘယ်လိုပြောမလဲနေမကောင်းဆိုတာတကယ်တော့တော်တော်ဖြစ်တာမနေ့ကဆိုရင်လုံးဝမထနိုင်ဘူးကိုတော်တော်ဖြစ်နေအဲ့တော့အဲဒါပေမဲ့လည်းပဲကိုကဖိတ်ခေါ်ထားတဲ့အခြားနိုင်ငံကအနုပညာရှင်တယောက်ဖြစ်တယ်အဲ့တော့အခုအနေနဲ့လာကြတဲ့နေသူလာကြဖြစ်တာပါဟုတ်သူ့ပြောချင်ခြင်းလို့ချစ်စမှာခင်ဗျဟုတ်ဟုတ်